ရှင်ဘုရားကဣတိပတ်၄ပါးပြည့်ပြည့်စုံစုံဝင်စားထားတဲ့ပုဂ္ဂိုလ်ကြီးဖြစ်တော့မြင့်မို့တောင်ကြီးရွှေဖြစ်ဆိုတောင်မြင့်မို့တောင်ကြီးရွှေဖြစ်ရမှာအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးဟိမဝန္တာဒေသအယတ်မှာသတင်းသုံးတဲ့အခါဤတဲ့ဟိမဝန္တာဒေသတောကြောင့်လေးတောတစ်ခုမှာသတင်းသုံးလုံးအဲ့ဒီဒေသအဲ့ဒီတိုင်းပြည်မှာအုပ်ချုပ်နေတဲ့ဘယင်တွေကပြည်သူပြည်သားတွေရဲ့ပုံမှာမတော်မတရားအုပ်ချုပ်တော့တိုင်းသူပြည်သားတွေဆင်းရဲပြီးနေကြတိုင်းသူပြည်သားတွေနှလုံးစိတ်ဝမ်းမအေးချမ်းသာကြီးပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတတ္တဝါတွေပေါ်မှာကရုဏာစိတ်ဖြစ်တယ်။ဘာစိတ်ဖြစ်တယ်။တဏှာရာပေါ့ကရုဏာစိတ်ဖြစ်ပြီးတော့ဘုရားရဲ့အကြံကပြည်သူပြည်သားတွေပဲပေါ်မှာမတော်မတရားအုပ်ချုပ်တဲ့ဘယင်မပေါ်ရင်ဘလောက်ကောင်းမလဲပြည်သူပြည်သားတွေချမ်းသာရင်ဘလောက်ကောင်းမလဲပေါ့ဒီလိုတွေးလေးတွေဝင်တယ်အဲ့ဒီအချိန်မှာမနက်ကမြတ်စွာဘုရားအကြံတော်သိတော့အရှင်ဘုရားဘယင်လှုပ်ပြီးတော့ဒီတိုင်းပြည်ကြီးအုပ်ချုပ်ရင်ကောင်းမယ်တဲ့ဒီလိုပြောဘာဖြစ်လို့တော့ကွာအရှင်ဘုရားကဣတိပတ်၄ပါးပြည့်ပြည့်စုံစုံဝင်စားထားတဲ့ပုဂ္ဂိုလ်ကြီးဖြစ်တော့မြင့်မို့တောင်ကြီးရွှေဖြစ်ဆိုတောင်မြင့်မို့တောင်ကြီးရွှေဖြစ်ရမှာအဲ့ဒါဆိုရင်ပြည်သူပြည်သားတွေအများကြီးချမ်းသာပြီပေါ့ဗျမြင့်မို့တောင်ကြီးတောင်ရွှေတောင်ကြီးဖန်ဆင်းနိုင်တဲ့အရှင်ဘုရားပုဂ္ဂိုလ်မျိုးဘယင်လှုပ်ရင်ချမ်းသာပြည်သူပြည်သားလည်းချမ်းသာမယ်အရှင်ဘုရားလည်းချမ်းသာဒီလိုပြောအဲ့တော့ပြိဿကြီးမနတ်ဆိုတာကောင်းသောနတ်လားမကောင်းသောနတ်အကျိုးလိုလားလို့ပြောတာမဟုတ်ဘူးသိကြတယ်နော်မနတ်ရဲ့အလုပ်ကနှစ်မျိုးတဲ့လူတွေကောင်းတာလုပ်နေရင်နှောက်ယှက်တယ်မကောင်းတာလုပ်ရင်အပေးတယ်မနတ်ရဲ့အလုပ်ကဘယ်နှမျိုးကောင်းတာလုပ်ရင်ဘာဖြစ်တော့မကောင်းတာလုပ်ရင်အပေးတယ်စာကောင်းကောင်းလေးဖတ်မယ်ဆိုသူတော်ကောင်းတွေပြင်းနေမလားဖယားရှိခိုးမယ်ဆိုပြင်းနေမလားမဟုတ်တဲ့စာဖတ်ရရင်ပြောမနတ်ကဟုတ်ပြီလားဒီတိုင်းပဲအခုလဲမြတ်စွာဘုရားကိုအရှင်ဘုရားဘယင်လုပ်ပေးပါအရှင်ဘုရားဘယင်လုပ်ရင်ပြည်သူပြည်သားတွေချမ်းသာဘာဖြစ်လို့လဲရှင်ဘုရားကတကောဣတိပတ်တွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်လို့မြင့်မို့တောင်ရွှေတောင်ကြီးဖန်ဆင်းရင်ဖြစ်မှာလေဗျာအဲ့တော့ဆိုရင်ရှင်ဘုရားလည်းချမ်းသာပြည်သူတွေလည်းချမ်းသာအကုန်လုံးချမ်းသာမှာဖြစ်လို့ရှင်ဘုရားဘယင်လုပ်ပေးပါရည်ရွယ်ချက်ကဘာလဲမေးရင်ရေဇေသနာမေတံပမာရဌာနံတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေဆိုတာအလုံများတဲ့တွေ့တာကြောင့်မေ့တတ်တဲ့သဘာဝရှိဟုတ်ပြီလားမြတ်စွာဘုရားဘယင်လုပ်ရင်ဘုရားလည်းမေ့သွားမေ့တဲ့အခါမှာသူကအခွင့်ကောင်းယူပြီးမြတ်စွာဘုရားပေါ်မှာနှိပ်ကိုဖို့သူကြံတာအဲ့ဒါကြောင့်ပြိဿမြတ်စွာဘုရားဘယင်လုပ်ပါလို့သူကလူပြောအဲ့ဒီမှာဘုရားကပြောတယ်မနတ်ကြီးတဲ့လူတွေရဲ့ဆန္ဒဟာမြင့်မို့တောင်တစ်တောင်မကဘူးမြင့်မို့တောင်2တောင်လောက်ရွှေတောင်ကြီးဖန်ဆင်းတော့သူတို့ဆန္ဒပြေဝမယ်လို့မင်းထင်လားတဲ့ဒီလိုပြောလူတွေကပြိဿရွှေတောင်တစ်တောင်ရပြီးရင်နောက်ထပ်ဘယ်လောက်ဖြစ်ချင်သေးတော့2တောင်ဖြစ်ချင်သေးလားဟုတ်လားရွှေတောင်ကြီး2တောင်ဖန်ဆင်းလဲလူတွေရဲ့ဆန္ဒမင်းပြေဝမယ်လို့မင်းထင်လားလူတွေရဲ့ဆန္ဒဘယ်တော့မှမပြေဟုတ်ပြီလားဆန္ဒဘယ်တော့မှမပြေနိုင်ဘူးမြင့်မို့တောင်ကြီး2တောင်ဖန်ဆင်းတော့လူတွေရဲ့ဆန္ဒမင်းပြေဝမယ်လို့မထင်နဲ့မပြေဝနိုင်ဘူးပေါ့အဲ့ဒီမှာမြတ်စွာဘုရားကမနတ်ကိုအဲ့လိုပြောတော့ဘေးကနတ်ကောင်းနတ်မြတ်တွေကဟာဘုရားပြောတာကိုကြည်ပြီးတော့ကြည်ညိုလေးစားနေကြနောက်တော့မြတ်စွာဘုရားကမနတ်ကြီးကိုဘာတွေများပြောမလဲဘာတွေများဟောမလဲဆိုတာအကုန်လုံးဝိုင်းပြီးတော့နားထောင်နားဆွင့်မြတ်စွာဘုရားကိုအာယုံပြုနေကြအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအထံမိဇာတံမိဒုက္ခသဟာယဒုဋ္ဌိဒုက္ခယဣတရိတရေနဘုံညံဒုက္ခံဇီဝိတသင်္ခယံမိသဗ္ဗတဒုက္ခတဘာဟာနံဒုက္ခံနဲ့ပရမဂါထာနဲ့ဘုရားဟောပြချမ်းသာ၄မျိုးပေါ့အထံမိဇာတံမိဒုက္ခသဟာယအရေးကြောင့်ပေါ်လာရင်တဲ့တငယ်ချင်းကောင်းရှိမှချမ်းသာတာအရေးကြောင့်ပေါ်လာရင်ဘာကောင်းရှိရမလဲ
မိတ်ကောင်းဆွေကောင်းရှိရဟုတ်ပြီလားမိတ်ကောင်းဆွေကောင်းမရှိဘူးဆိုရင်ဘယင်ပင်ဖြစ်လင့်ကစားအဲ့ဒီပုဂ္ဂိုလ်မချမ်းသာဘူးမိတ်ကောင်းဆွေကောင်းမရှိဘူးဆိုဘယင်ကြီးပင်ဖြစ်နေပေမဲ့ချမ်းသာရဲ့လားတိုင်းပြည်အုပ်ချုပ်ဘယင်လှုပ်တဲ့ကောသလဘယင်ကြီးဝိတရူပကအာနာသိမ့်တော့ကိုယ်တိုင်းပြည်လည်းပြန်လို့မရသူများသွားပြီးစစ်ကူတောင်းမယ်ဆိုပြီးသွားလိုက်တော့အဇာတသက်ကလည်းမြို့တကားပိတ်ပြီးမကူညီဘူးချမ်းသာသေးလားလမ်းပေါ်ဇရက်တင်သေးသွားရတယ်မလားမင်းမင်းဖြစ်နေပေမဲ့ပြိတ္တိမိတ်ကောင်းဆွေကောင်းရှိရင်မချမ်းသာဘူးတဲ့မြတ်စွာဘုရားပြောတယ်နော်ဒါဆိုတော်ကောင်းတို့တွေချမ်းသာခြင်းကြတယ်ဆိုရင်ဘာကောင်းရှိဖို့လိုမဲ့မိတ်ကောင်းဆွေကောင်းရှိဖို့လိုမယ်လို့ဒီလိုနားလည်ကြဟုတ်ပြီလား